ကျွန်တော်တို့ဘုကိုမြန်လည်းမကျန်လည်းပါဘူးဒါကြောင့်မလို့ဆင်းရသွားလို့တပိပါတုတ်တန်းဝတင်းကျင်းဝစောင့်ကြတော်မူသောဖဲဝါသခင်မကြီးကအလူတရားကအလူမှာပေါင်းွေပြုကြတဲ့ဌာနဘုံမိုးစာဥစရောတအူးစရောသားများခါမှာဖြစ်ပါတော့ကြောင့်ဒါဖြင့်တကတော့ကိုဆင်းရတော့ကပြုံးတိုက်လို့ကတော့ကြပါသော